ါရှင်ဖုရားတပည့်တော်မာတော်ဝမ်းဆန်တဲ့အစီအစဉ်တင်ဆက်သူခိုင်စင်တတ်မင်းဖြစ်ပါတယ်ဖုရားတပည့်တော်မာတို့ထေရဝါဒနဲ့တလီရိုးရာထုံနှန်းစင်လာရီအောက်မှာမရှင်းမလင်းဖြစ်နေတဲ့မိဂုံးတွေများစွာရှိပါတယ်ဖုရားအဲ့ဒီမိဂုံးတွေကိုတပည့်တော်မာအာမင်းမြတ်လျှောက်ထားခွင့်ပြုပါဖုရားတပည့်တော်မာသိစင်တာတခုရှိပါတယ်ဖုရားဖုရားပန်းဝန်မှာပန်းများကိုမလဲပဲရေပဲလဲပြီးပြန်ကတ်လို့ရပါသလားဖုရားအဲ့လိုလဲခင်ရောအပြစ်ဖြစ်ပါသလားကုသိုလ်ရရှိနိုင်ပါသလားဖရာဘလို့ဆောင်ရွက်တင်ပါသလဲဖရာဖရာကိုလှူတဲ့အခါမှာမြတ်စွာဘုရားတတ်တော်တင်ရှာမရှိတော့တဲ့နောက်မှာရည်စူးပြီးတော့စေတီတော်ဆိုလို့ရှိရင်လည်းဥဒိတာစေတီပဲရုပ်ပွားတော်စေတီဆိုရင်လည်းဥဒိတာစေတီအဲ့လိုရည်စူးပြီးလှူတဲ့အခါမှာကိုအာယုံပြုနေတဲ့အချိန်မြတ်စွာဘုရားကိုလှူတတ်နေတဲ့အချိန်ဒါလှူတာပဲလှူတော့အချိန်မှာတို့ဖျားမိလှူတယ်ဆွန်တော်လှူတယ်ပန်းလှူတယ်ရေချမ်းလှူတယ်ပန်းကိုကိုင်းပြီးအာယုံပြီးမြတ်စွာဘုရားလှူပါ၏ဖျားဘယ်နေရာရောက်ရောက်စေဒီရှိမှာမဟုတ်လှူပါ၏ဖျားလှူပြီးပြီဆွန်လိုက်တော့ဖျားကမလို့အပ်ပါပန်းလည်းမပန်းပါတင်ပါဆွန်လည်းဒီလိုပဲဆွန်ကိုဇာဇနနာပြင်ဆင်ပြီးလှူလိုက်တယ်ကလိုက်တယ်ပေါ့။ဆက်ပြီးဆုံးလိုက်တော့ဆုံးကပြီးရင်ဆုံးလိုက်တော့တင်ပါနေမွန်းလွဲအောင်နော်ကိုစောင့်ဒီစောင့်မစောင့်လို့လှူပြီးွားပြီလှူပြီးတဲ့ဒီမှာအာယုံရောက်အောင်လို့ခင်ရကိုလှူပါဤဆိုတဲ့အာယုံရောက်အောင်လှူပြီးတဲ့ဆုံးလိုက်စီမီလည်းဒီလိုပဲဖရာရေကိုယ်တော်စီမီထုံးလှူတယ်ဘယောင်းနိုင်မဲ့ထုံးထုံးပြီးပဲလှူတယ်လှူလှူပြီးရင်ဖရာပြီးတာနဲ့မီးဆိုလဲရှင်တယ်ဘယောင်းနိုင်မီးဆိုလဲနှင်းလိုက်นี่โซเลยเป็ดไล่บาเพลเลยสรอกโหอันนี้อ่ะชื่อแหละมีมะทอมาเป็ดไปทาแกรู้สิจริงป่ะอ่ะสรอกป้านนี่แหละดีไอ้ใต้เมพยาหลู่เลยหลู่ไปตัวส่งไล่รู้ยาจาจาตื่นเต๋เสียจริงรู้สิเนาะขณะขณะปุ๋ยเปลี่ยนไปหลู่ป้อสุดโตยาหรอถ้าก็หลู่ดาเนี่ยซินหัวป้อเจ้าส่งมาซินยินดาเนี่ยไม่ดูเลยจริงป่ะหลู่ดาก็หลู่ตรงเฉยมาเนาะဘဝရှိခိုးဥချပြီးတော့တူရန်လိုက်တဲ့ဆိုရင်လည်းကုသိုလ်ရပြီးသွားပြီအဲနောက်ထပ်တင့်တယ်ခြင်းနဲ့ဆိုလို့ရှိရင်တော့ခြေလဲပေးရမယ်အရွယ်ဟောင်းမင်းတင်ပေးရမယ်ဟုတ်လားနိုးနာတွေစွန်ပေးရမယ်ဘလို့ပဲပြင်ဆင်ပြီးလှုပ်လှုပ်ကုသိုလ်ရတယ်နောက်တစ်ခါထပ်လို့တော့နောက်တစ်ခါကုသိုလ်ရတာတင်ပါဘူး